အားလုံးကိုသခင်ဖျားနာမနဲ့နှုတ်ခွန်းဆက်ပါတယ်။မော်နီဘရက်အတွက်နှုတ်ကပတ်တော်ဒီကြောင့်အသက်တာထဲမှာကြုံတွေ့ရတဲ့အခက်အခဲတွေပြဿနာတွေကခရစ်တော်ရဲ့မြတ်တာနဲ့တာ၍နှီးဖို့ဖြစ်တယ်။အထူးသဖြင့်အောင်မြင်ဖို့ရန်အတွက်ဖြစ်တယ်။ကြာရှုံးဖို့မဟုတ်ဘူး၊လဲကျဖို့မဟုတ်ဘူးဆိုတာကိုခွန်အားပေးဝေငှလိုပါတယ်။ယောမာအော်ရာစာအခန်းကြီး၈အခန်းငယ်35ကနေ39မှာဒီလိုမျိုးပြောပါတယ်။အခန်းငယ်35မှာခရစ်တော်၏ချစ်ခြင်းမြတ်တာနဲ့ငါတို့ကိုအဘယ်သူကွာစေမည်နည်း။ခရစ်တော်ရဲ့ချစ်ချင်းမေတ္တာနဲ့ဘယ်သူကမှဘယ်အရာကမှကျွန်တော်တို့ကိုခွာအောင်လုပ်လို့မရပါဘူး။အခန်းငယ်36မှာအကယ်စင်စစ်ကိုရောအတွက်ကျွန်တို့တို့သည်အစင်မပြတ်အသေးသက်ခြင်းကိုခံရကြပါ၏။ဇက်ဖို့ရာထားသောတိုးကဲ့သို့ကျွန်တော်တို့ကိုသူတစ်ပါးမှတ်တမ်းကြပါ၏ဟုကျမ်းစာလာသည်နှင့်အညီဆင်းရဲညိုညင်ခြင်းဆင်းရဲနှင်းဆဲနှိပ်စက်ခြင်းမွတ်သိပ်ခြင်းအဝတ်အချီးစီးရှိခြင်းဘေးနှင့်တွေ့ကြုံခြင်းကွက်မြတ်ခြင်းကိုခံရတော်လဲထိုအမှုတို့တွင်အဘယ်အမှုသည်ခရစ်တော်၏ချစ်ခြင်းမေတ္တာတော်နှင့်ငါတို့ကိုကွာစေမည်နည်းကျွန်တော်ကြုံတွေ့ရတဲ့အခက်အခဲပြဿနာကခရစ်တော်ရဲ့ချစ်ခြင်းမေတ္တာနဲ့ကွာအောင်လုပ်လို့မရပါဘူးခန်းငယ်39မှာမကွာစေသည်သာမကငါတို့ကိုချစ်တော်မူသောသူ၏ယေရှုတော်ကြောင့်ငါတို့သည်ထိုမှုခတ်သိမ်းတို့ကိုခံစဉ်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏ဒီနေ့ကျွန်တော်တို့ကြုံတွေ့ရတဲ့အခက်အခဲပြဿနာကိုအထူးသဖြင့်အောင်မြင်ဖို့ဘုရားသခင်အလိုရှိပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်နဲ့တွားလာလို့မှအခက်အခဲပြဿနာကြုံတွေ့ရင်ဒီအခက်အခဲပြဿနာကြားထဲမှာခရစ်တော်ရဲ့မေတ္တာနဲ့တာ၍နှီးဖို့အထူးသဖြင့်အောင်မြင်ဖို့ဘုရားသခင်အလိုရှိပါတယ်။ဒါပေမဲ့ယုံကြည်သူညီကိုမောင်မိုင်းရဲ့အသက်တာထဲမှာဘုရားသခင်နဲ့တွားလာလို့မှအခက်အခဲပြဿနာကြုံတွေ့ရင်ဘုရားသခင်ကျွန်တော်တို့ဆွံ့သွားပြီလားဘုရားသခင်ကျွန်တော်တို့ဆုတောင်းသံကိုနားမညောင်းတော့ဘူးလားဆိုပြီးမိဂုံထုတ်တတ်တဲ့စိတ်ထဲမှာတမျိုးမြင်တတ်ပါတယ်ဘုရားသခင်ကျွန်တော်တို့မဆွံ့ပါဘူးဘုရားသခင်ကျွန်တော်တို့ရဲ့အနီးဆုံးမှာရှိတော်ဘုရားသခင်ဖြစ်အခက်ခဲပြဿနာကြားထဲမှာဘုရားသခင်ကြီးကျွန်တော်တို့နဲ့တာ၍နီးနီးမှာရှိပြီးတော့မှဒုက္ခခဲပြဿနာကိုအထူးသဖြင့်အောင်မြင်စေလိုသောဘုရားခရစ်တော်ရဲ့မေတ္တာနဲ့နီးစေလိုသောဘုရားဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အခက်ခဲပြဿနာကြားမှာခရစ်တော်ရဲ့မေတ္တာနဲ့ဘလို့နီးမှာလဲအထူးသဖြင့်ဘလို့အောင်မြင်နိုင်မှာလဲယောမာအော်ရာစာအခန်းကြီး30အခန်းငယ်19မှာဒီလိုပြောပါတယ်သူဖြစ်ပြီးယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၏ကြားနာခြင်းသည်လည်းဘုရားသခင်စကားတော်အားဖြစ်ဖြစ်၏သူဖြစ်ပြီးယုံကြည်ခြင်းသည်လို့ပြောပါတယ်ကျွန်တော်ခရစ်တော်ရဲ့မေတ္တာနဲ့နီးဖို့အထူးသဖြင့်အောင်မြင်ဖို့ကတော့ကျွန်တော်ရဲ့ယုံကြည်ခြင်းအမတန်အရေးကြီးပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကပဲလောကကိုအောင်မြင်စေတာဖြစ်ပါတယ်။ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၏။ယုံကြည်ခြင်းကျွန်တော်တို့ဘယ်လိုရှိမှာလဲ။ကြားနာခြင်းအဖြစ်ယုံကြည်ခြင်းရှိလာနိုင်ပါတယ်။ကြားနာခြင်းသည်လည်းဘုရားသခင်စကားတော်အဖြစ်ဖြစ်၏။ဘာကိုကျွန်တော်ကြားမှာလဲ။ဘုရားသခင်ရဲ့စကားကိုကျွန်တော်တို့ကြားရမှာဖြစ်ပါတယ်။ဒါကြောင့်မလို့ချစ်စွာသောညီကိုမောင်နှမတို့တင်ဒီအခက်ခဲပြဿနာကြားထဲမှာခရစ်တော်ရဲ့မေတ္တာနဲ့နှီးဖို့အထူးသဖြင့်အောင်မြင်ဖို့ကတော့ယုံကြည်ခြင်းအမတန်မှအရေးကြီးပါတယ်။အဲ့ဒီယုံကြည်ခြင်းရှိဖို့ရန်အတွက်တင်ဒီဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့မြတ်မြတ်အချိန်ယူဖို့ရန်အတွက်လိုပါတယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့မြတ်မြတ်အချိန်ယူတဲ့အခါမှာသင်အသက်တာမှာယုံကြည်ခြင်းရှိလာပြီးတော့မှဒီအခက်ခဲပြဿနာကခရစ်တော်ရဲ့မေတ္တာနဲ့တာ၍နှီးဖို့ဖြစ်တယ်။ဒီအခက်ခဲပြဿနာကအထူးသဖြင့်အောင်မြင်စေဖို့ရန်အတွက်ဖြစ်တယ်ဆိုပြီးဒီနှလုံးသားထဲမှာယုံကြည်ခြင်းရှိပြီးတော့မှထိုယုံကြည်ခြင်းကသင်ကိုအောင်မြင်စေမှာဖြစ်ပါတယ်။ဒါပေမဲ့တခါတည်းရင်တဲမှာယုံကြည်တဲ့အသက်တာမှာအပြစ်ဒုစရိုက်လို့တော့ကြောင့်အခက်ခဲပြဿနာရှိတတ်ပါတယ်။အပြစ်ဒုစရိုက်လို့တော့ကြောင့်အခက်ခဲပြဿနာရှိတယ်ဆိုရင်တော့ကျွန်တော်တို့နောင်နာရပြီးအပြစ်ဒုစရိုက်ကိုဆွတ်လုပြီးဘုရားသခင်တန်လို့ပြန်လှည့်လာဖို့ရန်အတွက်လိုပါတယ်။ဒီနေ့ယောသတ်ရဲ့အသက်တာထဲမှာဘုရားသခင်ပြီးတော့ယူပါရုံရတော့ညာလေအခက်ခဲပြဿနာမြောက်များစွာတွေ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာ A group ရဲ့ဒုတိယဘယင်ခံပြည့်ချီမြောက်ရှင်ခံရတယ်။ယေရှုရဲ့အသက်တာထဲမှာအဖဖခင်ရဲ့အလိုတော်ဆောင်တော်ကမှလဝါကရိုင်မှာညင်မနှိပ်စက်ခြင်းအသေးသက်ခြင်းကိုခံရပါတယ်။ဒါပေမဲ့သုံးရမြောက်သောနေ့နဲ့ရှင်သန်ထမြောက်ပြီးအဖဖခင်ရဲ့လက်ရပါမှာထိုင်ရပါတယ်။
ဒံယေလရဲ့အသက်တာထဲမှာဖျားခင်ကိုးကွယ်တော်ကြောင့်ဖျားအောင်ဆုတောင်းတော်ကြောင့်ခြင်းသေးတွင်ထဲမှာပြစ်ချခြင်းခံရပါတယ်ဒါပေမဲ့ဖျားသခင်ကခြင်းသေးပါဇက်ကိုပိတ်ပြီးတော့မှဒံယေလကိုကယ်ပြီးတော့မှအဲဒီတိုင်းပြည်မှာဒံယေလကိုးကွယ်တော်ဖျားကိုကြောက်ရွံ့ယူသည်စီလို့ရှင်ပြန်ကအမိန့်ထုတ်သွားပါတယ်ဒါကြောင့်ကျွန်တော်ကြုံတွေ့ရသောအခက်အခဲပြဿနာကကျွန်တော်ကြာရှုံးမှုမဟုတ်ဘူးလဲကျဖို့ရန်အတွက်မဟုတ်ဘူးခရစ်တော်ရဲ့မြတ်တာနဲ့သာတာ၍နှီးစေဖို့ရန်အတွက်ဖြစ်တယ်အဖဖျားနဲ့သာအေးနှီးစေဖို့ရန်အတွက်ဖြစ်တယ်အထူးသဖြင့်အောင်မြင်ဖို့ရန်အတွက်ဖြစ်တယ်ဆိုတော့အနေငယ်တိုက်တွန်းဝင်ကခေါ်အပ်လို့ပါတယ်ဂျာနာကြသောအရောက်တိုင်းစီပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ